Hello ချင်းမိတ်ဆွေတငယ်ချင်းများတို့ရေအားလုံးပဲတာလီကြွမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Chess Sowen Cooking Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာကျွန်တော်မျှဝေသွားမှာကတော့ဂျပန်ဆိုင်နယ်မှာရောင်းအားကောင်းတဲ့ crad maki လို့ခေါ်တဲ့ခနန်းအပြုတ်ရင်းနှီးထမင်းလေးလုံးလေးကိုအစားကနေဆုံးထိလုံးလေးတစ်ခုချင်းစီကိုမျှဝေသွားမှာဖြစ်ပါတယ်ခင်ဗျာဒါကြောင့်ကျွန်တော်နဲ့အတူတူဒီဗီဒီယိုဖိုင်ဆုံးထိလိုက်ကြည့်ပေးဖို့တောင်းဆိုပါရစေခင်ဗျာခုလိုကျွန်တော်ရဲ့ YouTube channel ကိုလာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေတွေချင်းတယောက်ချင်းစီကိုလည်းကျွန်တော်ဒီနေရာကအထူးကျေးဇူးတင်ရှိပါကြောင်းပြောကြားရပါတယ်ခင်ဗျာโอเคမိတ်ဆွေတို့ရေကျွန်တော်ဒီနေရာမှာတစ်ခုချင်းစီကို step by step ညှဝေမှာကြောင်းပထမဆုံးဒီခဏန်းကိုနေပြီးတော့ခဏန်းအပြုတ်ခုလိုမျိုးဒီရှယ်လေးတင်ဆက်ပေးရပါတယ်ခင်ဗျာပြီးလို့ရှိရင်ကျွန်တော်တို့ဒီမှာကြော်ရပါမယ်ကြော်တဲ့အခါမှာဒီခဏန်းပေါင်တာမှုကဲ့အောင်လှောက်ဖို့အတွက်နေပြီးတော့ကျွန်တော်တို့ကျဲဥသုံးရပါတယ်ကျဲဥရည်နဲ့ခဏန်းကိုလူပေးပြီးမှနောက်ထပ်တစ်ခေါက်ပေါင်တာမှုနဲ့လူရပါတယ်ခင်ဗျာဒါမှကျွန်တော်တို့ကြော်တဲ့အခါမှာဒီပေါင်တာမှုအများနဲ့လှတာပေါ့နော်အဲဒါကြောင့်ကျဲဥရည်ကိုသုံးရတာဖြစ်ပါတယ်โอเคခုလိုမျိုးကျဲဥရည်နဲ့လူပြီးလို့ရှိရင်ပြောင်းဖူးပေါင်တာမှုနဲ့နောက်တစ်ခေါက်ခုလိုမျိုးလူပေးပြီးမှကြော်ရပါတယ်ခင်ဗျာခုဆိုရင်တော့ကနန်းကြော်ရပါပြီခင်ဗျာကနန်းကြော်ရပြီလို့ရှိရင်ကျွန်တော်တို့ဒီမှာသမန်းလေးလောက်ပါတော့မယ်ဒါကတော့ဆူရှီလေးပေါ့နော်သမန်းလို့ရှိရင်ဒီမှာရင်ကြီးရွက်ပေါ်ကနေပြီးတော့ဒီဆူရှီသမန်းကိုနေပြီးတော့အခုလိုမျိုးဖြန်းပြီးတော့ထားရပါတယ်ပြန်လေးပေါ့နော်ဒီရှာလေးဖြန်းပြီးတော့ထားရပါတယ်ခင်ဗျာဒါမှကျွန်တော်တို့လိုက်တဲ့အခါမှာအဆင်ပြေတာပေါ့နော်โอเคသမန်းကိုအခုလိုမျိုးဖြန်းပြီးရပြီးလို့ရှိရင်ကျွန်တော်တို့ဒီရင်းနှီးရွက်ကိုနေပြီးတော့အထည်ကိုထည့်ရပါတယ်ပြီးရင်ကျွန်တော်ဒီမှာဆက်လက်ကိုနေပြီးတော့ဆက်လက်နည်းနည်းပေါ့နော်ဆက်လက်ရွက်နည်းနည်းကိုနေပြီးတော့ဒီမှာထားလိုက်ပါတယ်ပြီးရင်ဒါကတော့ဂျပန်တခွားတီပေါ့နော်ဂျပန်တခွားတီကိုဂျပန်နိရှုကံပါကိုဂျပန်တခွားတီကိုခုလိုမျိုးပိုင်းပြီးတော့ထားလိုက်ပါတယ်ပြီးရင်ခုနကတော့ကျွန်တော်တို့ကြော်တဲ့ဒီခဏန်းကိုပေါ့နော်ခုလိုမျိုးပြင်လိုက်ပါတယ်ဒီမှာမရှိတော့တွေ့တဲ့အတိုင်းပါပဲဒါလှပါတယ်ခဏန်းကပြီးလို့ရှိရင်ကျွန်တော်တို့ကနန်းကိုလည်းဒီမှာကျင်းမှာထည့်ပြီးတော့လိုက်ပါတယ်ခင်ဗျာဒီသမန်းလိုက်ကိုလိုက်တဲ့အခါမှာတတိချာလေးတတိချာရပါတယ်ခင်ဗျာဒါမှကျွန်တော်တို့အလားပါလေးရပါတယ်โอเคအခုဆိုရင်တော့သမန်းလေးရပါပြီပြီးလို့ရှိရင်ကျွန်တော်ဒီမှာပကံပေါ်မှာမိုင်ယိုနီဒီမှာမိုင်ယိုနီထည့်လိုက်ပါတယ်ပြီးလို့ရှိရင်ကျွန်တော်နောက်ထပ်နေပြီးတော့မင်းတိုင်းစောနေနေထည့်လိုက်ပါတယ်ခင်ဗျာဒါဆိုရင်တော့ရပါပြီပြီးရင်ကျွန်တော်ဒီမှာသမန်းလိုက်ကိုဖြတ်ပါတော့မယ်သမန်းလိုက်ကိုဖြတ်တဲ့နေရာမှာကျွန်တော်ဒီမှာ6တုံးပဲဖြတ်မှာဖြစ်ပါတယ်6p ပေါ့နော်6တုံးဖြတ်တာဖြစ်ပါတယ်ဒါကတော့ကျွန်တော်ဆိုင်မှာလုံးနေတဲ့အတိုင်းလုံးနေလေးကိုမျှဝေခြင်းဖြစ်ပါတယ်ခင်ဗျာဆိုင်နဲ့ဆိုင်မတူလို့ရှိရင်လည်းနားလေပေးဖို့ပြောကြလိုပါတယ်โอเคပြီးရင်ဒီမှာကတော့တိုဘီကိုလို့ခေါ်တဲ့ဒီကျွန်တော်အောက်မှာလေးပြပေးထားတာပေါ့နော်တိုဘီကိုလို့ခေါ်တဲ့ fly fish ပေါ့နော်ဒီငပြန်အိုးလေးပေါ့နော်ဒါတိုဘီကိုဖြစ်ပါတယ်တိုဘီကိုနဲ့ကျွန်တော်တို့ခုလိုမျိုးဒီသမန်းလိုက်ကိုလူလိုက်ရပါတယ်ခင်ဗျာသမန်းလိုက်ကိုလူလိုက်လို့ရှိရင်ခုလိုမျိုးတိုဘီကိုအဲ့ဒီငါးဦးလေးတွေကတ်သွားတဲ့အခါမှာပကံမှာခုလိုမျိုးဒီမှာထားပါတယ်
ခုလိုမျိုးပြီးပြီဆိုရင်ကျွန်တော်တို့ဂျပန်နဲ့ဆွီဆိုကိုဒီမှာသုံးပါတယ်ကျွန်တော်ဆိုင်မှာပေါ့နော်တချို့ဆိုင်တွေကတော့တရယာကီဆိုသုံးတဲ့ဆိုင်တွေရှိတယ်ဦးနာကီဆိုသုံးတဲ့ဆိုင်တွေရှိတာပေါ့နော်ဒီမှာကျွန်တော်ကတော့ဆွီဆိုပဲသုံးထားပါတယ်ခင်ဗျာဂျပန်နဲ့ဆွီဆိုโอเคခုဆိုရင်တော့ social crad maki လို့ခေါ်တဲ့ကနန်းပြုတ်ရင်းနှီးထမင်းလေးလုံးနေရပါပြီခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခုလိုမျိုးကျွန်တော်ရဲ့ YouTube channel ကိုလာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေသူငယ်ချင်းတယောက်ချင်းစီကိုကျွန်တော်ဒီနေရာကကျေးဇူးတင်ရှိပါကြောင်းပြောကြားလိုပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လေးနှိပ်ပေးဖို့တောင်းဆိုပါရစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်